မင်္ဂလာပါခင်ဗျာ BBC ရဲ့နိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေထိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်မောင်ဇေယျပါနိုင်ငံတကာခေါင်းဆောင်တွေကမြောက်ကိုရီးယားကိုညူလက်နက်တွေဆွန့်လွတ်ဖို့တိုက်တွန်းနေစမှာပဲမြောက်ကိုရီးယားကလည်းပင်လယ်ထဲကိုဒုံးကျည်ဒဇင်းပစ်လွှတ်လိုက်ပါတယ်ဆာဒီအာရေဗျရဲ့ဘုံတံကိုဒီနေ့ခံခဲ့ရပြီးဖြစ်တဲ့အရှေ့လယ်ပိုင်းရဲ့နွန်းပါဆုံးယေမန်နိုင်ငံမှာငတ်မှုမှုတွေနဲ့ရင်ဆိုင်နေရပြီးကလေးငယ်တွေရဲ့အခြေအနေတွေအဆိုးဆုံးဖြစ်နေပါတယ်ကြာမီဆွေရတဲ့တောင်ပိုးပါတယ်ကြာကိုကောင်ကိုထိတ်ခဲ့သူမျိုးသမီးတူအကြောင်းကိုလည်းရှူစားပါပါခင်ဗျာမြောက်ကိုရီးယားကပင်လယ်ထဲကိုဒုံးကျည်ဒဇင်းပစ်လွှတ်ခဲ့တယ်လို့တောင်ကိုရီးယားဘက်ကပြောပါတယ်အမေရိကန်နဲ့တရုတ်ကပျောက်ယန်းကိုသူတို့ရဲ့နျူကလ িয়ার ရီမန်းဂျက်တွေကိုဆွတ်လွတ်ဖို့တိုက်တွန်းလိုက်တဲ့နောက်မကြာမီမှာပဲအဲ့လိုပစ်လွှတ်လိုက်တာပါဒီချိန်ထဲမှာပဲနျူကလ িয়ার နဲ့လုံခြုံရေးတွေနဲ့ပတ်သက်ပြီးဝါရှင်တန်မြို့တော်မှာကမ္ဘာကောင်းဆောင်တွေဆွေးနွေးနေကြပါတယ်ကိုမင်းထက်ကပြောပြမှာပါကမ္ဘာတဝန်းနျူကလ িয়ার လုံခြုံရေးအတွက်နီလန်းသစ်တွေရှာဖို့အမေရိကန်သမ္မတအင်ဂျူရောကိုကမ္ဘာခေါင်းဆောင်50ကျော်ဆူဝေးရောက်ရှိလာခဲ့ပါတယ်။ဆွေးနွေးပွဲမှာအဓိကပြောပြကြတဲ့အကြောင်းတစ်ခုကမြောက်ကိုရီးယားကနျူကလ িয়ার လက်နက်ပိုင်ဆိုင်ဖို့ကြိုးစားနေတဲ့အကြောင်းပါ။မကြာသေးခင်ကဆလို့မြောက်ကိုရီးယားကဒုံးမြန်စမ်းသပ်မှုတွေစက်တိုက်လုပ်နေခဲ့ပါတယ်။ဒါကြောင့်ပိတ်ဆို့အရေးယူမှုတွေကိုခံနေရတဲ့ကြားကမြောက်ကိုရီးယားကရန်လိုတဲ့ဇာတ်ရည်ပဲဆက်ပြောနေလို့ဒေတာတွင်းတည်ငြိမ်ရေးကိုလည်းစိုးရိမ်စရာဖြစ်လာပါတယ်။ဒါကြောင့်မဲသမ္မတဥဘာမာကတရုတ်သမ္မတရှီဂျင်ပင်းနဲ့ဆွေးနွေးပွဲကိုဦးစားပေးအရေးတကြီးပြုလုပ်ခဲ့ပါတယ်။သူကတရုတ်အနေနဲ့မြောက်ကိုရီးယားကိုပို့ပြီးဖိအားပေးစေချင်နေပါတယ်။ North Korea's pursuit of nuclear မြောက်ကိုရီးယားကနယူလက်နဲ့ပိုင်ဖို့လုပ်နေတာဟာဒေတာရင်းလုံခြုံတည်ငြိမ်ရေးကိုချိန်ချောင်နေပါတယ်။သမ္မတရှီနဲ့ကျွန်တော်တို့နှစ်ယောက်စလုံးကကိုရီးယားကျွန်းဆွယ်မှာနယူလက်နဲ့ကင်းစင်ရေးနဲ့ကုလသမဂ္ဂရဲ့ပိတ်ဆို့အရေးယူမှုတွေအောင်မြင်ရေးအတွက်လှုပ်သွားဖို့ပိုင်ဖြတ်ထားပါတယ်။နိုင်ငံအသီးသီးမှာနျူကလ িয়ার လက်နက်တွေထုတ်လုပ်နေတာတွေရပ်သွားအောင်တားဆီးဖို့တင်တာမကသူတို့ကိုသူတို့ Islamic နိုင်ငံလို့ခေါ်တဲ့ IS အကြမ်းဖက်အဖွဲ့တွေလက်ထဲနျူကလ িয়ার ပစ္စည်းတွေရောက်မသွားရေးကိုလည်းကမ္ဘာခေါင်းဆောင်တွေအပူပြင်းဆွေးနွေးအဖြစ်ရှာနေကြပါတယ် IS ကိုတိုက်ဖြတ်ရေးဟာ Washington ဆွေးနွေးပွဲရဲ့အဓိကခေါင်းစဉ်တစ်ခုဖြစ်ပါတယ် American အနေနဲ့တော့အကြမ်းဖက်သမားတွေကိုမြေပြင်မှာတိုက်ပွဲဆင်ပြီးချိန်မုံသွားနိုင်ရေးတာမကမကြာသေးခင်ကဖြစ်ခဲ့တဲ့ Brussels ကအကြမ်းဖက်မှုမျိုးကိုတားဆီးနိုင်ဖို့ကလည်းနိုင်ငံစုံပူးပေါင်းဆောင်ရွက်ဖို့အတွက်လိုလားနေတာဖြစ်ပါ रे ခင်ဗျာကျွန်တော်မင်းထက်ပါ Sorry Arabia ရဲ့ဘုံတံကိုတနစ်ခံခဲ့ရပြီးဖြစ်တဲ့ရှေ့လယ်ပိုင်းရဲ့အနွန်းပါဆုံးနိုင်ငံဖြစ်တဲ့ Yemen မှာလူရေ80ရာခိုင်နှုန်းလူ21သန်းကျော်ဟာငတ်မမှုတွေနဲ့ရင်ဆိုင်နေရပေမဲ့အလားအလာတွေရှိနေပြီးကလေးငယ်တွေအဆိုးဆုံးရင်ဆိုင်ရတော့မဲ့အခြေအနေဆိုပြီးကုလသမဂ္ဂကပြောလိုက်ပါတယ်အဲ့ဒီကိုရောက်သွားခဲ့တဲ့ BBC သတင်းတောက် Ola Garrett ရဲ့သတင်းကိုကိုအောင်သွင်းကပြန်ပြောပြပါပါဒီသတင်းထဲမှာစိတ်နှောက်ယှက်ဖြစ်စရာပုံရိပ်တွေပါလာနိုင်တယ်လို့ချုပ်တင်အသိပေးထားပါစေတနစ်ကြာစစ်ပွဲတံခံခဲ့ရတဲ့ရှေးဟောင်းမြို့တော်ဆန္ဒဟာတောင်တန်းတွေဝန်းရံထားတဲ့မြို့တစ်မြို့ပါရေမင်းကလင်းငယ်များစုဟာအဟာရပြတ်လတ်မှုတွေနဲ့ကြုံနေရပြီးအခြေအနေတွေက12လလောက်တွင်းမှာနှစ်ဆဆိုးလာတယ်လို့ကုလသမဂ္ဂကပြောပါတယ်ဒီလူရန်ကြီးကကမ္ဘာစားနပ်ရိက္ခာအစီအစဉ်ကပေးတဲ့အကူအညီကိုရဖို့တန်းစီနေကြတာပါ။ Sorry Arabia ဘက်ကပိတ်ဆို့တာတွေလုပ်ထားတဲ့အတွက်ကုန်စည်နှုန်းတွေကအဆမတန်တက်နေပါတယ်။ယေမန်နိုင်ငံအတွက်အစားအစာ90ရာခိုင်နှုန်းကိုပြည်ပကတင်သွင်းနေရတာပါ။စစ်တမ်းခံရတဲ့အထက်မှာယေမန်ကျောင်းတွေလည်းပါနေပြီးကျောင်းထောင်ကျော်ဆိုးဆိုးရွားပျက်စီးခဲ့ပါတယ်။ Sorry ဥဆောင်တဲ့ညွန်မောင်းဖွဲ့ရဲ့၃ချိန်တက်ခိုက်မှုကြောင့်သူ့ကျောင်းပျက်စီးခဲ့ရတယ်လို့ကျောင်းဝန်ကြီး Ahmed Esarani ကပြောပါတယ်။ဆရာတွေကတော့တက်နိုင်တဲ့လောက်စ조사ပြီးစာဆက်တင်နေကြပါတယ်။နေရင်တင်ချတင်နေတဲ့ဒီစနေတာကလေးတွေဟာစစ်ပွဲရဲ့ခါးသီးရဲ့တင်ကန်းစာတွေကိုယာထားကြပြီးသားပါ။ဘုံချက်ခံရရင်ဖြစ်ခင်တဲ့ကယီမင်ဟာအာရကဘာရဲ့အစင်းအဆုံနိုင်ငံတစ်ခုပါ။ယီမင်ကလူတွေဥရောပကိုအလွယ်တကူထွက်ပြေးတာတွေမလုပ်နိုင်လို့နိုင်ငံတကာရဲ့လစ်လျူရှုခံနေရတာလို့ကုလသမဂ္ဂကအခုလိုပြောပါတယ်။ I'm afraid there is a link. နိုင်ငံတကာအတိုင်းဝိုင်းနဲ့သူသဖြင့်ဥရောပကအီရန်နဲ့ဆီးရီးယားကိုပဲကူညီပေးတာနိုင်ငံရေးဆွတ်ဖက်တာတွေလုပ်နေတာတွေ့ရပါတယ်။ဘာကြောင့်လဲဆိုတော့အဲ့ဒီကလူတွေကလုံရင်းနဲ့ဥရောပတဲကိုဝင်နေကြလို့လေ။ယီမင်တွေကသာအဲ့ဒီလိုမျိုးလိုက်လို့မဲ့ဆိုရင်ယီမင်ကိုပို့ပြီးတော့အာယုံဆိုင်လာကြလိမ့်မယ်။စစ်ပွဲရဲ့တာဝန်ဖြစ်ခဲ့ရတဲ့အသက်16နှစ်သားမူဟာမက်ကလည်းလစ်လူရှုခံရတဲ့ကလေးတွေထဲမှာပါပါတယ်။သူအိတ်နေတော့ဘုံကျဲတာခံလိုက်ရလို့အခုလိုဒဏ်ရာရခဲ့တာပါ။မိတော်ကြီးရုတ်တရက်ထလာတာကိုတွေ့လိုက်ရလို့လန့်အောင်မိတယ်။ကျွန်တော်ဖုန်းနဲ့ဦးလေးနဲ့ရောက်လဲတည်ပြီးဖျားသခင်လိုကြရန်သူတွေကိုမကြခင်လက်စားချိန်နိုင်မှာပါလို့သူခံစားမှုကိုပြောပြပါတယ်။ငင်းငယ်ဆွနုဘွက်တွေကလာနေပေမဲ့မိုဟာမက်အတွက်ကတော့ဘဝတစ်လျှောက်လုံးမှာတရားပါတဲ့ဒဏ်ရာတွေရသွားပါပြီ။ကျွန်တော်အောင်တွင်ပါ
ခရိုချာနိုင်ငံကသတင်းတွေကိုဆက်ရှုကြတော့ဗောခင်ဗျာ။အိန္ဒိယနိုင်ငံကကိုလ်ကတာမှာပြိုကျခဲ့တဲ့ဆက်လူဆဲဂုံးကျော်တံတားကိုတိဆောက်သူတွေကိုလူသေးမှုနဲ့ရဲကဖမ်းလိုက်ပြီးဖြစ်ပါတယ်။အဲဒီဂုံးကျော်တံတားပြိုကျခဲ့ရမှာလူ24ဦးတဲ့မင်းနဲ့သိဆုံးပြီးတရားနည်းပါးဒဏ်ရာရသွားပါတယ်။ဘာဘာကိုလေးချင်းရှိတင်လာတဲ့နည်းသူတွေတဲ့ပူနေတဲ့သူတွေကပူများလာနေပြီလို့ဆေးပညာဆိုင်ရာ Channel Lancet မှာဖော်ပြထားပါတယ်။အရက်နဲ့ရှိတဲ့ကိုလေးချင်းအချိုးစံနှုန်းတွေနဲ့1985ကနေ2014အတွင်းလူပေါင်းသန်း30အပေါ်မှာလေ့လာထားခဲ့တာဖြစ်ပါတယ်။လေ့လာကြကြအဝလုံနေတဲ့အမျိုးသားတွေက3ဆလောက်ပူများလာပြီးအမျိုးသမီးတွေလည်း2ဆလောက်များလာတယ်လို့ဆိုထားပါတယ်။ကားထုတ်လုပ်တဲ့ Tesla ကားကုမ္ပဏီကကုန်ကျစရိတ်အသက်သာဆုံးဖြစ်မဲ့ Model 3လျှက်စစ်ကားကိုထုတ်လုပ်လိုက်ပါတယ်။ကားတန်ဖိုးကတော့ဒေါ်လာ3000ခွဲကနေစမှာဖြစ်ပါတယ်။တစ်ခါအားသွင်းထားရင်346ကီလိုမီတာမိုင်အားဖြင့်215မိုင်လောက်မောင်းနိုင်ပါပါ။လျှက်စစ်ကားဈေးကွက်ပိုကျယ်ပြန့်လာဖို့ရည်ရွယ်ပြီးထုတ်လုပ်လိုက်တာလို့သိရပါတယ်။စမတ်ရာကြားတွေဟာကဘာဘာကောင်းရင်900တော့မကျန်တော့ပါဘူး။ဆိုတော့သူတို့ကိုထိမ့်သိမ့်ဖို့လိုအပ်လာပါတယ်။ရေးဆန်စေကူဆီယဝဲအာနီဆီယန်တီမူဆာဘီနီကတော့ဒီကြားတွေကိုလွန်ခဲ့တဲ့6နှစ်အတွင်းဆက်တကောင်တောင်ကယ်ဆယ်ခဲ့ပြီးဖြစ်ပါတယ်။သူပြောပြထားတဲ့အရာတွေကိုရှုစားရအောင်ပါ။ကျွန်မစောင့်ရှောက်ထားတဲ့တိရစ္ဆာန်တွေနဲ့စကားပြောရတာကိုကြိုက်တယ်။သူတို့နဲ့အတူအချိန်ကုန်ရတာကိုလည်းသဘောကျတယ်။ကျမတို့ကြားမှာမတူညီတဲ့ဘာသာစကားတွေပြောနေပေမဲ့ကျမခံစားချက်တွေကိုသူတို့ကိုနားလည်အောင်ပြောပြပြစ်တယ်။တခါတလေစိတ်မကောင်းတဲ့အကြောင်းလဲသူတို့ကိုပြောပြမိတယ်။ဘာလို့လဲဆိုတော့သူတို့ကိုအစာဝအောင်ကြွေးဖို့ကျမမတတ်နိုင်ဘူးလေ။သူတို့ကိုကြည့်ရတာကျမပြောတာနားလည်ပုံရပါတယ်။ကျမပထမဆုံးကဲဘူးတဲ့ကြားကထောင်ချောက်ထဲမှာမိနေတဲ့ကြားတစ်ကောင်ပါ။ပါလာတဲ့မိစေထိုးပေးလိုက်နိုင်လို့ကံကောင်းပြီးအဲ့ဒီကြာအသက်ရှင်သွားတာတော်နေမှာသူတို့နဲ့မမျော်လင့်မဲ့တွေ့လိုက်ရတော့ငါဆိုကျမအယံကိုကြောက်သွားတယ်သူတို့ရဲ့အမှုအကျင့်တွေကိုသိသွားတဲ့အခါမှာတော့သူတို့နဲ့ပြဿနာမဖြစ်အောင်ဘယ်လိုလုပ်ရလဲဆိုတာကျမသိသွားတယ်ဘာအကြောင်းမှမရှိဘဲနဲ့တော့သူတို့လူတွေကိုမတိုက်ခိုက်ပါဘူးဒီကြားတွေကိုကျမကဲတင်ခြင်းနဲ့ဘာလို့လဲဆိုတော့မျိုးတုံးပြောက်ကြရောမဲ့အန်တီယယ်တွေနဲ့သူတို့ရင်ဆိုင်နေရတယ်လေလွန်ခဲ့တဲ့9နှစ်အတွင်းမှာကြားဆက်တကောင်ကိုကျမကဲတင်နိုင်ခဲ့တယ်။ပြီးတော့တဘာဝပတ်ဝန်းကျင်ထိမ့်သိမ့်ရင်ယုံကိုသူတို့ကိုပို့ပေးခဲ့တယ်။ဆူမတရာကြားတွေကိုကုညီကဲတင်ခြင်းနဲ့ကျမလိုတိရစ္ဆာန်စေကုဆရာဝန်မျိုးအများကြီးဒီမှာမရှိပါဘူး။ပြောချင်တာကတော့သူတို့ကျမကိုလိုအပ်တယ်ဆိုတာပါပဲ။ကဲခုတော့အားကစားသတင်းတွေကိုရှုစားရအောင်ပါ။ဘောလုံးသတင်းတွေကိုပြောပြရမယ်ဆိုရင်နိုင်ငံတကာပွဲတွေကြောင့်နားထားတဲ့ Premier League ပြိုင်ပွဲတွေဒီသတင်းပတ်ကုန်ပိုင်းပြန်ကစားတော့မှာပါ။ဒီကြောမှာတော့ Chelsea ကမန်နေဂျာနှုတ်ထွက်သွားပြီဖြစ်တဲ့ Aston Villa မှာသွားကန်အားမှာဖြစ်ပါတယ် Chelsea တက်စီမှု Diego Costa ကတော့ထတ်တိုးပွဲပယ်ခံထားလို့ကစားနိုင်မှာမဟုတ်ပါဘူး Liverpool ကတော့ဒုတိယနေရာက Tottenham ကိုတင်းတင်းကလေးလေးမှာလက်ခံကစားမှာပါအဲ့ဒီပွဲနောက်မှာပဲ Manchester United က Everton ကို Old Trafford မှာလက်ခံကစားမှာဖြစ်ပါတယ်ကမ္ဘာ့ချန်ပီယံအမေရိကန်မျိုးသမီးဘောလုံးအသင်းသူတွေကသူတို့တွေဟာအမျိုးသားကစားသမားတွေလောက်လောက်ခလာစားမရကြဘူးလို့ပြောလိုက်ပါတယ်ဘူဒမာဟော့ပ်ဆိုလိုနဲ့တူမေဂန်ရပီနိုနဲ့ကာလီရိုက်တို့အပါအဝင်ကစားသမား၅ဦးကသူတို့တွေကိုမျိုးသားအသင်းကကစားသမားတွေရဲ့ထက်ဝက်တောင်မှမပေးကြဘူးလို့ပြောပါတယ်အမေရိကန်ဘောလုံးဖွဲ့ချုပ်ကတော့သူတို့ဘက်ကမျိုးသမီးဘောလုံးအားကစားတိုးတက်အောင်မြင်အောင်ကြိုးစားပေးခဲ့တဲ့အကြောင်းနဲ့အခုကိစ္စနဲ့ပတ်သက်လို့ဝန်ထမ်းမိတဲ့အကြောင်းပြောပါတယ်ကဲခုတော့ထူးခြားတဲ့လက်ကလေးတစ်ကောင်အကြောင်းပါထူးခြားကတော့လက်ဖြစ်ပြီးရင်ကုန်မရဖြစ်နေတာပါတကယ်လို့ခေါ်တဲ့အသက်20အရွယ်ဒီလေးကလေးရဲ့ကိုယ်ထဲမှာလေတွေရှိနေလို့ရောက်မှနေဖို့မစုံနဲ့ငုတ်ဖို့တော့မလွယ်ဖြစ်နေတာပါအခုတော့အမေရိကန်မှာသူ့ကိုရင်ခုန်နိုင်ဖို့အတွက်ကုသပေးခဲ့လို့လိတ်ပီသသွားပြီဖြစ်ပါတယ်ခင်ဗျာဒီညအတွက်သတင်းများတော့ဒီမျှပဲဖြစ်ပါတယ် BBC ရဲ့ရုပ်သံသတင်းကိုကြည့်ရှုအားပေးကြတဲ့အတွက်လည်းကျေးဇူးအထူးတင်ပါတယ် BBC ပရိသတ်များနဲ့တကွာမြန်မာနိုင်ငံသူနိုင်ငံသားများအားလုံးကိုစိတ်နှပြချမ်းသာရှင်လန်းကြပါစေခင်ဗျာ